နာကျင်ရပါတယ်ဆိုပြီးတော့နင်းစီကိုပြေးတိုင်ရင်တကယ်နာကျင်အောင်လုပ်တဲ့လူကနင်းကိုယ်တိုင်ဖြစ်နေတယ်ဝင်ခံပါတယ်ကျွန်တော်ဒီရက်ပိုင်းရှင်သန်ရတာတိတ်အဆင်မပြေမင်းလေးရဲ့ဥပိ္ပခာကြီးကြောင့်မင်းမရှိရင်တမရှင်တဲ့ဘူးချင်းရဲ့အမေကငါတည်ဆုံးသွားပြီမင်းမရှိရင်တမရှင်တဲ့ဘူးချင်းမင်းဖြစ်နေလို့အရာရာတီးခံနေငါအဲ့လောက်ကြီးဆိတ်ရှည်တယ်ကောင်လူပေါ်ခွေးမကြော်နဲ့ကျွန်တော်ကသူ့ပြန်မခေါ်တော့တာမဟုတ်ဘူးဗျာသူကိုနိုင်ရကိုပြန်မလာတော့တာသူဟာနောက်တယောက်နဲ့တွေ့နေပြီဒုလျောင်းရဲ့ဆက်လက်ပြီးဆုံးသွားပြီတဲ့ဒါထားသွားခြင်းမေလာအသေးခွဲတယ်လို့ခေါ်တာလားကိုကိုလို့ခေါ်ပြီးတော့ချွဲကျင်တာလားဒါမှမဟုတ်မောင်လို့ခေါ်ပြီးတော့ဂရုစိုက်ပေးကျင်တာလားကိုလို့လည်းမခေါ်ခြင်းဘူးမောင်လို့လည်းမခေါ်ခြင်းဘူးတကယ်လို့ခေါ်ပြီးတော့အားကျင်တာ Yeah, I'm gonna be my-